တော့ကျွန်တော်ကမုံရကောလိုက်မှကြာဒီလိုပေါ့အမေးပြေကျူးကျူးလေးလောက်ရလို့တော့ခလေးတယောက်ကမေးတယ်ဟုတ်တာဆရာရှင်နဲ့ကျမတို့ဘွဲရပညာတတ်တယ်ဟာတဲ့ဘွဲရပညာတက်ပါလိဖြစ်ပါလျက်နဲ့လူရမဝင်ဖြစ်နေရတာဘာရောက်မှာလဲကျွန်တော်ဖြေခဲ့တာပြန်ပြောချင်တယ်ကျွန်တော်ဖြေလေးလေးကျွန်တော်ဂျင်းနဲ့လို့ပြန်ပြောတာပေါ့လေနော်မင်းလို့လူရဝင်ခြင်းလားတဲ့လူရဝင်ခြင်းလို့ရှိရင်အသုံးမကျတဲ့ကောင်မဖြစ်စေနဲ့အသုံးမကျတဲ့ကောင်ဘယ်တော့မှလူရမဝင်ဘူးဘာလဲပညာတက်ချင်တယ်မဘွဲရရင်ရမှာအသုံးမကျတဲ့အကောင်ရှိနေမလူရမဝင်ဘူးဘာလဲဆိုတော့ပတ်ဝန်းကျင်အတွက်မင်းဟာအများအားအသုံးဝင်နေအောင်နေပါတချို့ပညာမတက်ဘူးဒါမှလို့ရက်ွက်တက်မှလောက်ကြခဲ့ကြဟိုဘယ်ကခမရထမင်းတို့ထမင်းတို့လဲအော်ကြရင်ဘုရားဘာသာနောင်သူရောစံပေါင်းတို့ခင်ဗျာကျွန်တော်များလေးစုတက်ဖို့ရွှေရုံစည်တော်ပြည်ရာမြတ်ကြီးအားရွှေစည်ပြားရွှေသင်္ကန်းများခလျာန်တို့ဘာညာနဲ့လေသူလည်းတနည်းနဲ့သူ့ကိုယ်သူအသုံးဝင်အောင်လုပ်တယ်ဟာသူ့ကိုယ်သူအသုံးဝင်အောင်လုပ်တယ်အိမ်မှာကိုယ့်ကိုယ်ကိုအသုံးဝင်အောင်လုပ်ကြည့်မင်းကိုယ်မင်းပြန်ပြီးစဉ်းစားအိမ်မှာငါဘာအသုံးဝင်တယ်ဟမ်စားတယ်အိတ်တယ်ကျွန်တော်အဲ့ဒါလေလို့ကမင်းအိမ်မှာအသုံးဝင်တဲ့ကောင်ပဲအသုံးဝင်တဲ့ကောင်ဆိုမင်းကိုယ်အသုံးမကျတဲ့ကောင်ပြောပါမယ်အိမ်ကလည်းဘာအသုံးမကျဘူးပြောပါအိမ်မှာအသုံးဝင်တဲ့ခလေးကိုအိမ်ကတံပိုးထက်တာသူ့ကိုလူရသွင်းပေးတာလူရဝင်အောင်လုပ်ပေးတာအဲ့မှာသွားမင်းမလွတ်လိုက်တယ်လို့ပြောဆရာပြန်လဲဘယ်ဟာပြောခဲ့နော်သူသုံးဝင်လို့ကဲအဲ့တော့ခဏငါပြောတယ်ရက်ွက်ထဲမှာကြည့်စမ်းပါလူရဝင်တဲ့သူတို့ကကိုယ့်ကိုယ်ကိုအသုံးဝင်အောင်လုပ်ထားတဲ့သူတွေပြောတာလောကကြီးမှာအသုံးဝင်တဲ့ပစ္စည်းဆိုရင်လူရလွတ်ပြစ်တာအသုံးဝင်တဲ့ပစ္စည်းလို့ရှိရင်ပင်အခရိယအစထိုးတာလူရမရခဲ့အသုံးဝင်လို့အသုံးဝင်တဲ့ပစ္စည်းကြရေယိုစုပ်ကြည့်ပြမယ်လို့သွားတော့ပါတိုင်းတွတ်လိုက်တာအသုံးမှဝင်တော့ပဲအဲ့တော့အသုံးဝင်လို့ရှိရင်ဘယ်ပစ္စည်းကိုမှလူရအမိုက်ရှုပ်ကောင်ပြီးမထားဘူးလို့မင်းဟာရက်ွက်ထဲမှာအသုံးဝင်တဲ့ကောင်ဖြစ်နေလို့ရှိရင်မင်းအမိုက်တယ်လို့ဘယ်တော့မှမင်းလူရမဝင်နိုင်ဘူးမင်းကိုယ်မင်းအသုံးကြအောင်လူရအောင်လုပ်ကြည့်တယ်မှာအသုံးကြအောင်အသုံးအောင်လုပ်ကြည့်တယ်မှာလို့ဆိုလိုက်တယ်ကပတ်ဝန်းကျင်အတွက်မင်းအသုံးကြတဲ့လူတယောက်ဖြစ်လို့ရှိရင်မင်းလူရဝင်လာလိမ့်မယ်မင်းကိုပစ်ထားလို့ကိုမရဘူးအားလုံးပြန်ကြည့်ပေါ့အကုန်လုံးချုံချုံလိုက်တာ service ပေါ့service to the society ပေါ့လောကပတ်ဝန်းကျင်ကိုအကျိုးပြုရင်ဟောဒီဒီနေ့ညဒီရံပုံကိုရအောင်လုပ်ပေးတဲ့ကောင်လေးတွေဟာအသုံးဝင်နေတာအဲ့လိုကမလို့ပြောတာကိုသားကိုများရှာကြည့်တာတော့ကြပါဒါတော့မကြွေးမဖြစ်တော့ဘူးအဲ့ဒါအသုံးကမလို့အဲ့ဒီအသုံးဝင်လေးလေလောကမှာလူရဝင်လေးတွေလောကမှာလူရတံပိုးထားလေးတွေတို့တိတဲ့မြင့်မြတ်တဲ့လူတွေကြတော့သူတို့ကိုသူတို့အသုံးဝင်အောင်လုပ်သွားရတာသိလိုက်တာဘူးရောအောင်ဆန်းကြည့်မလားသူတို့ကိုသူတို့အသုံးဝင်သွားရတာမိတွေပဲဖြစ်နေအက်ဒီဆင်တို့ကတို့ကြည့်မလားဘလောက်အသုံးဝင်သွားလဲဒီနေ့အထိအမှတ်ရနေအောင်လုံးနေရတယ်ကြည်ညိုနေရတယ်အားကိုးနေဒီနေ့နောက်ဆက်ပြောရတဲ့ခါကျမြတ်စွာဘုရားကဘယ်နဲ့လုပ်ပြောသူ့ကိုသူအသုံးဝင်အောင်လုပ်သွားလိုက်တဲ့ကိစ္စဟာလောကကြီးမှာတို့မှမမြင်လဲရဘူးဝင်တဲ့ထိုင်းပြီးရှိခိုးနေရတယ်ပန်းတင်နေရတယ်ဆွန့်တင်နေရတယ်ကဲအသုံးဝင်လိုက်တယ်လေကြည့်ဦးသူဟောခဲ့တဲ့ဖရာရဲ့ဒေသနာတော်ဆိုတာပိဋကတ်သုံးပုံသံဃာနာတင်ထားတယ်ဆိုတာလောကကြီးကိုဒီနေ့ထိတောင်းလျှောက်တော့ကဲကျွန်တော်တွေ့ကြည့်နော်ဖရာတောင်းလျှောက်တာနဲ့အစိုးရတောင်းလျှောက်တာလူရတောင်းလျှောက်တာများတယ်ထင်လို့ခုတကယ်ပြောတာဖရာတောင်းလျှောက်တာပိုများတာအစိုးရတောင်းလျှောက်တယ်ဆိုတာသူ့နေရာလေးတွေရဲ့ဥပဒေကိုယူစီရယ်ဆိုတဲ့ဥစ္စာကျွတ်တာဒီမသိလောက်ဟုတ်လားဒီမိမိတီတွေဖြတ်မကူပါနဲ့လစ်တယ်ဆိုဖြတ်ချင်ဟုတ်လားခွိုက်တာလေဟုတ်လားမှတ်တိုင်းမှာရက်မဆင်းမှာမိပွိုင်းမှာမဆင်းမှာ ਨੇ လှမ်းကြတယ်မော်တော်ဘီကရှိအဖြစ်ဆက်ပြီးလုပ်သွားဟောတော့ तू ကမမိတ်ပြီးတာဟုတ်လားဘုရားဟောတဲ့ဥပဒေကခမရှောင်းပြီးတော့ဘုရားမသိအောင်လုပ်လို့ရတာမဟုတ်ဘူးဒါကြောင့်မို့လို့လောကကြီးမှာခမဘုရားဟောတဲ့ဥပဒေဆောက်ကြတကယ်ချင်းချင်းမိမိပြောသိစိတ်ဝင်စားဖို့ကောင်းတယ်ဒါကြောင့်မို့လို့ဘုရားဟောဟောရတဲ့ဆိုရောဘုရားဩဇာသိကြည့်လာပြီဆိုလို့ရှိရင်တကြီးအလုံးနဲ့သွားဟောတာဟုတ်တယ်လေကျောင်းပုံညဩဇာရှိတဲ့ကဟိုကောင်လေးဘာညာတပည့်ရယ်လည်းသိမြ तू ကရှေ့ခေတ်မော်နာစီပေါ့ကျွန်တော်ပုံကျောင်းပြည်လေးစနစ်ကအဲ့လိုသွားတာဟိုကောင်လာသားဆိုအဲ့ဒီကောင်လေးငယ်ကောင်လေးကနည်းနည်းအရက်တဲပြီးတောင်းနေစေးတဲပြီးတောင်းနေဆိုအဲ့ဒီကောင်မပြောတော့ဟိုကောင်သူ့အဖေကဒီဖုန်းကြီးကြောင်းမှာသူ့တပည့်အဲ့ဒီကောင်ခေါ်ရစံစံပဆိုကောင်ခေါ်ရစံတော့ဒါချင်းပြဒါပါပြဒီတော့မင်းသူရာမေးရမယ်မှတ်မိတယ်မှတ်မိတယ်နည်းနည်းရိပ်ပြီးဘိုးကြီးကတုံးနေနင်းကောင်မင်းကောင်ဒီလောက်တော့ထိုင်နေတော့နင်းအသုံးရတယ်ပေါ့ကွာ။သွားပြန်။ငါအကြောင်းတဲ့သာသမီဒီလိုဖြစ်တယ်ကွာ။ကြားကုန်လို့ရှက်ထွီးသွား။ဟိုကောင်ကဟဲ့လာလား။ဟမ်။ဖ
ကျေးဇူးချအဲ့ဒီလိုနဲ့ထိမ့်မယ်ကြာထိမ့်မယ်တဲ့ခါကျတော့ကြီးကသေအိုးလဲဖမ်းနေကြမှာလို့ပေါ့ဒါကြောင့်မလို့ဘုန်းကြီးစောက်ချောက်တာကြီးစောက်ချောက်တာလည်းပိုးပြီးတော့အခုဖះစောက်ချောက်တာကပိုးပြီးတော့ကြီးတာအစိုးရစောက်ချောက်တယ်ဆိုဖះကပူရမှာဘူးကျွန်တော်ကဲလောကကြီးမှာဘယ်တော့အသုံးဝင်သွားလဲလောက်အသုံးချသွားအဲ့တော့အသုံးဝင်လေးလေးကျွန်တော်ရှိခိုးနေရတယ်ဒါကြောင့်လူငယ်ကြီးဒီလိုလူရဝင
အဲ့တော့